ကျေးဇူးတော်ရှင်အေကမဟာပန္တိတမဂုတ်ဆရာတော်ဖျားကြီးမဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော်တွင်၈ရက်၁၂လ၅၉ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကာမ၆မျိုးတရားတော်အဘိညာဉ်နဲ့ကြည့်လိုက်ရှင်လေကဘာတွေကြည့်လိုက်အင်းငါဘာဖြစ်ခဲ့တယ်ငါဘာဖြစ်ခဲ့တယ်သူဥမာမှာကိုမြတ်တော်မောင်နှံတို့ခန္ဓာကိုယ်လည်းနောက်ဆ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 က်ကြည့်လိုက်ရင် ဘာဖြစ်ခဲ့တယ်ဘယ်လိုဖြစ်ခဲ့ဘယ်လိုကြည့်ခဲ့ဘယ်လိုကောင်းစားခဲ့ဆိုတာလေရှားဘူးပြီးဒီကလည်းကြည့်ပြီးဒီကလည်းမှသူကငါလည်းလေလောကီမှာတော့မသိလို့ဘူးလောကီမှာတော့ငါကတန်းကိုအောင်မင်းနာပဲဆိုတော့မာနာလေးရပါလားမာနာလောကီမှာတော့သူတန်းကိုမြင်တဲ့ဆိုတော့မာနာလေးပါလား အဲ့ဒီမှာတော့ဘာကြောင့်သူကမသိဘူးမသိတဲ့ကနေသူဒီတခါတည်းခန္ဓာကိုယ်ရိပ်အဖြစ်ပြည့်ကျိုးစားလိုက်တယ်ကျိုးစားလိုက်တဲ့အခါကျတော့အဲ့လိုမြင်ကြတဲ့ပုဂ္ဂိုလ်ကလည်းကြောက်မရပဲရှိရမယ်တလောက်ကောင်ရှိကဘာနောက်ကဘာတွေကိုပုဂ္ဂိုလ်တတ်တော်တိုင်းကြည့်လိုက်မယ်မြင်တိုင်းတွေကိုကြောက်ကြည့်ပြန်လဲနောက်ပိုင်းကဘာဖြစ်ခဲ့တယ် ရှိပါပြည့်လည်းမှာဆိုတော့ကိုယ်သိနေတာပဲဒီလိုမြင်ကြတဲ့ပုဂ္ဂိုလ်ကလည်းကြောက်အာသောကံခန္ဓာကိုညာနဲ့မနာနဲ့ရှိရမလဲလို့ဒီမှာအောက်မေ့ပြီးဒီကလာအထုတ်လိုက်ပြည့်ပြည့်ဒီပဲအထုတ်လိုက်တယ်ဒီကရမတွေမှတ်ပါအတော်ရတာဖြစ်ဖြစ်ဒီပဲဘယ်သူပုဂ္ဂိုလ်မဆိုတော့လေဘယ်ပုဂ္ဂိုလ်မဆိုဖြစ်ခန္ဓာကိုယ်ဖြစ်ပြည့်ပဲအထုတ်ကြရတာကြီးပဲ အဲ့ဒီလိုအထုတ်လိုက်အထုတ်လိုက်တဲ့အခါကျတော့အာရုံကုန်ခန်းတဲ့နိဗ္ဗာန်ကိုမျက်မှောက်ကိုမပြုတ်ဘူးဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးသူမမြင်ဘူးဒုက္ခချုပ်တဲ့နိဗ္ဗာန်ကြီးသူမမြင်တာတရားဓမ္မတွေဆိုတော့ကစဉ်းစားလောကီမန်တဲ့ပြီးဒီကလာနေတဲ့အတွက်မရဘူးမှန်ပါဘူးတပည့်ကြားလောကီမန်တဲ့နေပြန်လို့ရှိရင်လည်းမရဘူးလို့မှတ်ပါမှန်ပါ အဲမာနတွေမဖို့တန်းနေတဲ့အဲပါတယ်လို့မှတ်တာပေါ့မှန်ပါဘုရားကမ္မခန္ဓာနိဗ္ဗာန်ဆိုတော့လောဘလောဘဆိုတာမာနနဲ့တွဲနေတယ်မှန်ပါဘုရားအဲ့ဒါကြောင့်ဩမာနလည်းမှန်ရင်းနဲ့အထုတ်ရရှင်းဖြင့်မရပါလားဆိုတာလေးလည်းဒီချက်မှတ်ပါမှန်ပါဒါပြန်မာနနဲ့အထုတ်လေမရပါဘူးအဲ့တော့ဘုန်းကြီးတွေဓမ္မတွေအထုတ်သိခြင်းတာက ဒီပုဂ္ဂိုလ်မရတာထောက်လိုက်တော့အနည်းကဘာလို့ပြည်ပြီးတော့မှမာနခံနေလို့လောကီမှာမြင်ကြပြီးဒီကရဏနေတာနဲ့မာနခံနေလို့မရတာလည်းအခုတိက္ကတိပိုင်အငုတ်တုံမှာသေးသေးချာချာဟောတာအဲ့ဒါလုံးလုံးတဲ့ခံကြရခြင်းဖြင့်ခန္ဓာကိုယ်ဖြစ်ဖြစ်ရှူပြီးစိတ်ကြိုက်ရှုနေတဲ့အခါမှာမာနမပါကြပါစေနဲ့ဆိုတာကိုလည်းပြောလိုက်မှန်ပါဘူးငါကတော့ဘုဘုဘယ်နဲ့ကြော မရပဲကြည့်ရမလို့ဆိုပြီးကြတာမာနနဲ့လည်းရှင်းရင်လည်းမရဘူးလို့မှတ်ပါမှန်ပါဘုရားဒါရှင်ရှင်သာရိပုတ္တရာကြောက်တယ်တပည့်တော်ဗျာတဲ့ကဘာရေလျှောက်ပြီးကြတာကြည့်ပြီးကြတာဗိညာဉ်နဲ့ကြည့်ပြီးကြတာခန္ဓာနဲ့မပြီးသေးဘူးယုံနာဖြစ်တဲ့ဒီဟာရှင်ဥမ္မာပဲဆိုပြီးရှုလိုက်တဲ့အခါမှာတပည့်တော်ဟာအာသောကုန်ခန်းနဲ့နိဗ္ဗာန်ကြီးကိုမမြင်ရပါဘူးခင်ဗျာဆိုတော့မရဘူးပြောကြည့်
ไม่อยากแล้วเนี่ยไม่อยากไม่รู้จะไปดิบิดอปู่ๆปิริกาล่ะจูซาไล่เปลี่ยนเนี่ยพะย่ะเนี่ยมันเนี่ยแต่ปู่ๆปิริกาล่ะจูซาไล่เปลี่ยนเนี่ยคันตะบี้จะตะตีไล่สิบาเลยตะมารีไล่สิบาเลยปัตตริสุดแล้วไส้กวยนิ่งไส้นิ่งไล่สิบาเลยสุดแล้วน้องเราเนี่ยเนี่ยกันนั้นเนี่ยตะตีตะมารีจูซาไล่บาตะบี้อ่ะก็น้องแม่ๆไม่จูซาไล่เปลี่ยนเนี่ยตะบี้ดอไม่อยากไปผิดไปเลยพะย่ะ ဘယ်နဲ့ကြောင်မမြင်ပါလိမ့်မလဲဆိုပြီးစက်ကြွစားပြန်တယ်ဗျာတဲ့အော်ငါကဲဒီတော့ပုဂ္ဂိုလ်ကဘယ်နဲ့ကြောင်အတော့ကောင်ကလည်းနိဗ္ဗာန်ကြီးကိုညာဖြင့်မမြင်ပါလိမ့်မလဲမငမ်းနိုင်ပါလိမ့်မလဲလို့ဆိုပြီးတပည့်တော် ဆက်ပြီးကြိုးစားပြန်တယ်ဗျာဘယ်နဲ့ကြောင်မမြင်ပါလိမ့်မလဲဆိုပြီးဆက်ကြိုးစားပြန်မရတာပဲ
ဒါကုပ္ပုဇာကံမှန်ပါဘုရားဘယ်နဲ့ကြောင့်မရပါလိမ့်မလဲဆိုတော့ကုပ္ပုဇာကလည်းလုံရင်မှတ်တယ်ဘယ်နဲ့ကြောင့်မရပါလိမ့်မလို့ဆိုတော့လည်းမထည့်ရဘူးမှန်ပါဘုရားဒီသုံးချက်ကိုသေးချာမှတ်ပါလိုက်ရှင်တို့ရှင်တို့ကအထုလို့မရဘူးမှန်ပါဘုရားအဲဒါဖြင့်ဒိဋ္ဌိဆိုဒိဋ္ဌိကတ္တဆိုတဲ့ဝိညာဉ်တွေရပြီးဒီကလာဩနာဘုရားကပုဂ္ဂိုလ်ကဘယ်နဲ့ကြောင့်မရပဲရှိရမလို့ဆိုပ
ဒီကိုယ်ကိုယ်ကျင့်ကြံနေတဲ့ပုဂ္ဂိုလ်ပဲဆိုပြီးလောကီကျန်နေမာနတက်ပြီးဒီကာလဥပါဒနာဘက်ကိုကုလိုက်ပါတယ်သမထကနေဥပါဒနာဘက်ကုလိုက်ပြန်တော့ဟောမန်းကတဏှာကြီးပါပြီးဒီကာလနေတဲ့အတွက်လဲတင့်နံပါမှာလဲမရဘူးမှလဲမှန်ပါဗျာဒါပြန်မာနခံနေလဲမရဘူးအထက်တက်တဲ့ပုဂ္ဂိုလ်တွေအတွက်မှာလည်းရေးကြည့်တဲ့အကြောင်းကိုသင်ပေးပြီဆိုတော့မှတ်ပါမှန်ပါဗျာ အထက်တန်းတဲ့ပုဂ္ဂိုလ်များလည်းသို့တူပဲဒါပါရင်မရဘူးဆိုတာမှတ်ပါနော်အောင်ညာနဲ့မရနိုင်ဆင်းညာနဲ့မရနိုင်လို့မှတ်လိုက်တာပေါ့နောက်ကြတော့ကဲတော့ဝရိယညံ့နေခြင်းပြီးဒီကာလကိုမြင့်တော်မောင်းနေလို့ဝရိယပုံပြီးကျိုးစားလိုက်ပြန်နော်ကျိုးစားလိုက်ပြန်တော့လေအဲဒီပြန်တတိတွေကနေရာကြပါရဲ့သမာဓိတွေလည်းနေရာ ကြရတဲ့သူစိတ်ထဲမှာချမ်းသာရဲ့တရားပဒတိစိတ်ကြပဒတိကိုရပါရဲ့တို့တော့အာရုံကုန်ခန်းတဲ့နိဗ္ဗာန်ကြီးအာရုံပြနေတဲ့အချိန်တွေရောက်မရတယ်မှန်ပါဒါကဝရိယကြောင့်သွားလို့မှတ်လိုက်ချမ်းမှန်ပါဘယ်နဲ့သူစိတ်ကြိုးရတယ်ရှင်တို့လည်းရှင်သာရိပုတ္တရာရှောင်းနေတာတော့နေရာတော့မဟုတ်ဘူးမှန်ပါဘယ်နဲ့ကြောင့်မရပါလိမ့်မလဲ ကုက္ကုစာဝန်လာတယ်ပေါ့မယ်ကုက္ကုစာဝန်လာပြီးဒီခါဆက်ပြီးကျေးဇူးရတယ်ဘယ်နဲ့ကြောင့်မရပါလိမ့်မလဲဆိုပြီးဆက်ကျေးဇူးပြန်တော့လေကုက္ကုစာခံနေတာနဲ့ပါအာသောကုန်ခံတဲ့နိဗ္ဗာန်ကိုညာဖြင့်မမြင်နိုင်ပဲဖြစ်ပြန်တယ်မှန်ပါဘယ်နှခုရှိတော့ကုက္ကုရှိတော့ဒါဖြင့်မာနဥဒိစ္စကုက္ကုစာဘယ်နှခုပါလဲ မာနပါရင်လည်းမရဘူးတော့တကယ်တော့ဥဒိစ္စဖြစ်နေတယ်မရဘူးကုက္ကုစာဝန်လာရင်မရဘူးတပည့်ကြရပါဘူးဒါမေးတာလည်းမဟုတ်တမ်းနေတဲ့တရားသုံးခုမာနဥဒိစ္စကုက္ကုစာမှန်ပါလားငါကဲလို့ပုဂ္ဂိုလ်ကလည်းငါကဲလို့ပုဂ္ဂိုလ်ကလည်းကြောင့်မရပဲရှိရမလဲလို့မာနပြင်းပြန်မာနကြီးထောင်းနေပြန်လေ လောကီကံကိုအာကုပိမာနတက်ပြန်လည်းမရဘူးမှန်ပါဘူးဥပဒနာကူးလို့မရဘူးတဲ့မှန်ပါဘူးဝရိယရေလွန်ပြီးဒီကာလကိုအေးစားလိုက်မဲ့ဆိုပြီးသူတူတူလည်းပို့လိုက်ပြန်လို့ရှိရင်လည်းတကယ်ဓမ္မတို့မရဘူးမှန်ပါဘူးဝရိယကြီးအစွန်းထွက်နေတယ်မရဘူးမှန်ပါရှင်းလားရှင်းပါဩော်ဘယ်နဲ့ကြောင့်မရပါလိမ့်မလဲလို့ဆိုတဲ့ဒီအကြောင်းကြောင့်များဘယ်လိုဖြစ်လို့မရပါလိမ့်မလဲဆိုတဲ့ကုက္ကုစာလည်းမလာပါ
When a young so they got to go with some machine, they will see. Hey, when a young may have a sin, if I lay Malay, go with some when they are not seeing there. She did a joke, my bed, they got a mother. Never know, may have it. Benacusi, then a bag of barret. Then a bag of bone number. Go with that. I'll never may have it. Tell me, Yarjano, Laviana, did the hoo. The hoo, don't get me the analogy and Mayana, goose, Rosa, will lay in this shave, Maria, and Maria. I don't get book with him. Oh, Mayana, champion. Did the hoo, the hoo, champ. Now she, boss, put up, when you got a Maria, lays us one, never, mother, have. Mana, eh? Managa, Tongwara, no? Udisaga, Kawaya, Yano, Yaman, Managa, do the Dugo do a changing move, Manas. Dugo do a changing move, Mana. A changing and a maya and a waria, a bull locally. The Vaja, a changing and a maya and a waria, a bull locally, and a marica and yamba, Manya, Manya. As a reverend young boy, John, there. มองได้คนเนี่ยชินนึกได้มากูเนี่ยไม่อยากพูดดิบาลีก็บาลีก็เรียกอารมณ์อะไรเลยเสร็จแล้วมาซ้ํามามานอกจากเรียกอารมณ์อะไรอัธวิญญาณที่
ိတ်ပေါ်ရတယ်နော်ဘယ်နဲ့ကြောက်သူများတွေရိုက်ကြတယ်ငါဘယ်နဲ့ကြောက်မရပါလိမ့်မလဲဘာချင်ကြဟုတ်ပါဘူးသူများရိုက်ရသွားကြတယ်ဘုန်းကြီးရှင်မနေပြီးအထုတာအဲဒုက္ခချုပ်သွားကြတယ်ငါတော့ဘယ်နဲ့ကြောက်မရချုပ်ပါလိမ့်မလဲဆိုပြီးအဲ့ဒီဘယ်နဲ့ကြောက်မချုပ်ပါလိမ့်မလဲဆိုပြီးဒီကလာအထုနေပြန်လို့ရှိရင်လေဒီကုက္ကုဇာကဝန်ထဲမှာအပဲလို့ခေါ်ခံပြီးဒီကလာနေတော့ကြောက်မရဘူးမမဘယ်နှခုရှိသွားဘုရားရှိတော့ဩဒါဖြင့်ငါဓမ္မတို့တင်နာမဘယ်လိုပါလဲနိမ့်နာမကဘုရားသုံးနာမကဘုရားဒါနဲ့ရှင်နေဥဒါသူဟာသူအားထုတ်လိုက်တယ်ဒီသုံးခုသူလွန်နေတယ်ဒီသုံးခုဝန်းနေတယ်ဆိုတာကိုမြင့်တော့မောင်းနေတယ်သူမေးမိမမရှင်နေဥဒါမေးမိမရင်ကြီးတော့ဩဘယ်เสียတော့ရှာဥမတော်တော့မယ်ဆိုပြီးဒီကလည်းရှင်သာရိပုတ္တရာရှိသွားလိုက်မှန်ပါဆရာတော့ရှာဥမပဲဆိုပြန်သွားရှင်သာရိပုတ္တရာရှင်သာရိပုတ္တရာရှိသွားတယ်ရှင်သာရိပုတ္တရာကလည်းသူကဲလို့အပင်ကြီးကရပြီးတဲ့ပုဂ္ဂိုလ်ဖြစ်မှန်ပါငါလူတို့ကအားထုတ်နေတော့ကောမာနကတစ်ချက်ခံလိုက်ဥဒိစ္စကတစ်ချက်ခံလိုက်အဲကုက္ကုစ္စကတစ်ချက်ခံလိုက်သူပဲရမလဲဆိုတော့ဘုရားအပင်ကြီးနဲ့ကြည့်တော့လည်းမောင်းနေသိမှန်ပါนั่นแหละตัวก็ชอบได้เฉยมาชื่อว่าเนี่ยพี่รอวินญาณเนี่ยชอบไปได้กันแล้วจี้ชี้ไล่ได้ครั้งจ้ะอกุญญาบาครับปกโกตัตวะนี่อกุญแม้รู้บาผิดแก่แล้วรู้ไปแล้วเสื้อรู้ไปแล้วชี้แก่แล้วรู้ว่าเสียชีวิตมันน่ะเป็นนักผิดแก่แล้วรู้ว่าไปตรงนั้นบารมีสูรู้ไปแล้วปังแก่แล้วဒါရီအရပြီတော့ကိုမြန်ပြည့်ကြတာလည်းကဲတန်းနဲ့မပြီးသေးပါဘူးလေဝိပဿနာပဲသမ်းမအောင်မယ်ဆိုပြီးသမ်းလိုက်တဲ့အခါမှာငါကဲလိုတော့ပုဂ္ဂိုလ်တော့အမြင်ထူးခြားနေတဲ့ပုဂ္ဂိုလ်ဘယ်နဲ့ကြောင့်မရမလဲဆိုပြီးတပည့်တော်တတိလဲကားပါလေသမားကြီးလည်းထားပြီဒီကလာကိုငိမ့်စိတ်ငိမ့်ဆိုတာလည်းထားပါလေထိုးရတဲ့ထားပြီဒီကလာကျူးစဲညတယ်ပြီးတော့မရပါဘူးခင်ဗျာရှင်သာရိပုတ္တရာရှောင်းနေပြီနော်မှန်ပါပါနောက်တစ်ခါလည်းပြီးတော့ဘယ်နဲ့ကြောင်းမရမရဝရိယကျိုးစားလိုက်နေရှင်ရမှာပေါ့ဆိုပြီးပြီးတော့ဆက်လက်ပြီးကြတာဝရိယကခါကဲရဲလေးနဲ့ခက်လွန်လွန်လေးနဲ့ကျိုးစားလိုက်ပြန်တယ်ပြီးတော့မရပဲဖြစ်နေပါတယ်နိဗ္ဗာန်ကိုမျက်မှောက်ပြုတ်နေတယ်ဒါနဲ့ပြီးတော့ဘယ်နဲ့ကြောင်းမရပါလိမ့်မလို့ဆိုပြီးဒီကရစိတ်ထဲတော့ပေါ်လာပေါ်လာပြီးမှဆက်အထုံးမယ်ဆိုပြီးဆက်အထုတ်တော့လည်းမရပါဘူးခင်ဗျာဆိုတော့ရှင်သာရိပုတ္တရာအဖြေပေးလိုက်မာနဥဒိစ္စဒုဥဒိစ္စမဲခံနေတယ်ကွာဒါတွေလာပြီးမင်းပဲတော့မှရမှာမဟုတ်ဘူးမှန်ပါဟာရှင်သာရိပုတ္တရာအဖြေပေးပြီဒီကရမတော့မှန်ပါမာနရဲ့ဥဒိစ္စဟုတ်ပါဘူးအဲ့ဒါဘုန်းကြီးတို့ဒီကရမတွေဒီတရားကိုဟောရခြင်းဒီတရားကိုရှင်ဘင်းကထားပြီးဒီကလာဟောရခြင်းဒီဒဂရမတို့အလုကမမှာရေးကြည့်လို့သတိပေးတရားတွေမှတ်လိုက်ချင်ပါဘာရှင်းမလားမာနရှိလဲမရပါဘူးဥဒိစ္စရှိတယ်မရပါဘူးကုက္ကုစရှိတယ်မရပါဘူးအဲ့ဒါကြောင့်ဒဂရမတို့အာထုတ်တဲ့အချိန်ဒီသုံးခုပယ်ပြီးဒီကရအာထုတ်ပါလို့ရှင်သာရိပုတ္တရာဟောတယ်မှန်ပါပါဒီသုံးခုပယ်ပြီးအာထုတ်မာနလည်းမပါပါခြင်းနဲ့ဥဒိစ္စစိတ်ပြန်လာတယ်ပါပါအဲ့ဒါဝရိယလည်းတော့ဖြစ်သွားတာနော်ပုဂ္ဂိုလ်ဆရာကအားထုတ်ရတာများတော့ဘယ်နဲ့များဖြစ်ပြီးကြတာဘယ်ပါမီဘယ်လိုများဘယ်နဲ့ကြောင့်ပါလိမ့်မလို့ဆိုတာလည်းမလားစီနဲ့ဒါလားနဲ့လည်းရှိရင်လေဘုန်းကြီးတို့ဓမ္မတွေပုဂ္ဂိုလ်ဆရာကနိဝရဏတရားလည်းဖြစ်ပြီးကြတာနေတော့နိဝရဏဆိုတဲ့ဥစ္စာဒီတဲ့နိဗ္ဗာန်မြင်ရမယ်နေရာဌာနပိပိစိတ္တရတ်တော့ကြောင့်နိဝရဏလို့ဆိုလိုက်ပါတော့ဘုရားကလည်းနော်အဲ့ဒါတွေသိထားတော့မှဩတို့ဒီသုံးခုရှောင်ကျင်ရမယ်တရားသုံးခုပါလားတို့ဟာတို့ခန္ဓာကိုယ်ဆိုင်ပြီးဒီကရခန္ဓာကိုယ်ကဖြစ်တာလေးပြရလဲဖြစ်တိုင်းကြည့်ဖို့ပဲပြတ်တာလေးနည်းနေတယ်ပြတ်တာစိုက်ကြည့်ဖို့ပဲဒီပြတ်တာလေးပြတ်တာလေးကိုမုန်းနေရမုန်းနေတဲ့ကြည့်ဦးပဲလွတ်ချင်လဲလွတ်ချင်တယ်လို့နဲ့လွတ်ရှင်တဲ့စိတ်နဲ့ပဲဒါလေးတွေလွတ်ရင်ကောင်းလေဆိုသတိဒါလေးကိုကြည့်ရမယ်ဒါလေးကိုကကဲရှင်မောင်မရောက်နေတာလေးပဲသူကလည်းပြရနေတာပဲဒီလိုပဲတဏှာရုပ်ကံညာနဲ့ပဲကမဲအမဲဖြစ်စံကောမဲအမဲဖြစ်စံကွာရှိပြီးမှန်မှန်သာကြည့်နေကြပါမှန်ပါဘူး
သဘောကျဘယ်လိုလုပ်ရမလဲမှန်ပါပါမှန်ပါပါကြီးကမာနနဲ့မပိုင်နဲ့မှန်ပါဥဒိစ္စလည်းမပါပါဘူးအကောင်ကြီးဥဒိစ္စတော့မပါရင်နဲ့ကုတ်ကိုစားမပါပါဘူးဘုန်းကြီးကြောင့်မရပါလိမ့်လို့ဆိုတာမြတ်တရားအထုတ်ရင်သုံးကိုမသုံးလိုက်ပါနဲ့လေကုတ်ကိုစားဝင်ပြီးခုပါတယ်သဘောပါမှန်ပါပါဘူးအဲ့ရှင်သာရိပုတ္တရာကျတော့ရှင်သာရိပုတ္တရာကမင်းဒီဆုံးမှုမပယ်သေးကွာဘယ်မှာသာလဲရနိုင်ပါ့လေ။ဘုရားရှင်သာရိပုတ္တရာကလည်းဘုမင်းတော်မောင်နေသူကအပင်ကြီးရဆိုတော့ဒီရဟန္တာဖြစ်ပြီးတဲ့ပုဂ္ဂိုလ်ဆိုတော့အနိဒုဒ္ဓအာထုံနေတာဒီဆုံးမှုသူမပယ်ဘဲနဲ့အာထုံနေတာကိုလို့သူကသိ။မှန်ပါဘူး။သဘောပါ။မှန်ပါဘူး။ဒါဖြင့်ဒီကရမတဲ့ဒီဆုံးမှုမပယ်ရင်မရဘူးဆိုတာလည်းတဲ့ပါဠိတော်မှာသေသေးချာချာဟောထားတဲ့တွေ့အားထုတ်တဲ့အချိန်မှာဒကာဓမ္မကဘယ်လိုအားထုတ်မှတက်မှာမလို့လို့ဘုန်းကြီးရှိခိုးဒကာဓမ္မတွေကအကြံဉာဏ်ပေးပါလို့တောင်းခဲ့ပြီးရှိတော့ဒကာဓမ္မတို့သူပြတဲ့ဓမ္မကိုဓမ္မနုဓမ္မပฏิပတ်တိအလုံးနဲ့ပဲလုပ်ပါလို့ဆိုတာသတိပေးလိုက်ပါပါပါဓမ္မနုဓမ္မပฏิပတ်တိဆိုတဲ့ဥစ္စာဓမ္မကအနုဓမ္မဓမ္မကအနုဓမ္မဆိုရတဲ့တရားနဲ့ဆက်ရောက်အောင်လာကြည့်နေလို့ပြောလိုက်ပါမှန်ပါတရားကပြက်ပြန်အပြက်မြင်တဲ့ညာနဲ့ပဲလျောနေတာမှန်ပါအပြက်ပြားတော့ညာနဲ့အပြက်ကြည့်တော့အဲအပြက်နဲ့အဲညာမဲ့နဲ့ဆက်ရောနေအဲဒီဓမ္မအနုဓမ္မပฏิပတ်တိဓမ္မကအနုဆွေကံပฏิပဒံဆိုတဲ့အတိုင်းဓမ္မကရှေ့တရားကပြရတဲ့ဖြစ်ပျက်အနုဆွေကံလျောသောပฏิပဒံနောက်ကမြင်တဲ့အကျင့်မဲ့ညာပဲမှန်ပါဆိုတဲ့ရှေ့ရပြတာကိုနောက်ကကြည့်ရင်မလေးသာခင်ဗျားတို့အလုပ်လို့မှတ်ပါမှန်ပါဘုရားပြရှေ့ရပြတာကိုနောက်ကကြည့်ရင်ကြည့်ရင်အလုပ်ကလေးပဲလို့ဒီပြင်တရားမတော်စီပါနဲ့မရောစီပါနဲ့မာနလည်းမရောစီပါနဲ့ဥဒ္ဒေစလည်းဝိရိယလွန်ပြီးဥဒ္ဒေစလည်းမရောစီပါနဲ့ဘယ်နဲ့ကြောင့်မရပါလိမ့်မလို့လို့ဆိုတာလည်းမပါပါရှင်နဲ့မှန်ပါဓမ္မကအနုဆွေကံပရိဝဒံဆိုတဲ့အတိုင်းဓမ္မကပြတဲ့တရားဤအနုဆွေကံခေါ်ရတော့ပရိဝဒံမဲ့ညာကျင့်ကိုသာဥပဒနာမဲ့ညာကျင့်ကိုသာကျင့်ပေးပါမှန်ပါဒါဖြင့်ရေလိုက်ပြလိုက်နေဆိုတဲ့အိပဲကြမှန်ပါလောကီလိုတော့လေမှန်ပါလောကီလိုတော့ဓမ္မကရေလိုက်ပြလိုက်လို့ရမှန်ပါအဲရေနဲ့ကြာနဲ့ရေနဲ့ကြာနဲ့ဆိုသလိုဒီမှာလည်းဒီပြတာလေးကိုကမနေမနာလေးကြည့်နေဥပါပဲမှန်ပါသဘောကျသူပြောသူပြတာရောမနေမနာလေးကြည့်ပြီးဒီကကတရားကပြတယ်အဲမိမိကညာနဲ့ကြည့်တယ်တရားကပြတယ်မိမိကညာနဲ့ကြည့်တယ်တရားကပျောက်ပြတယ်ပျောက်ပြအောင်ပျောက်ပြီလို့ကြည့်နေတယ်မုန်းရပြရတယ်မုန်းပြီမုန်းရပါလားလို့ပဲကြည့်နေုံပဲဟုတ်လားအဲလေးလေးရှိကြအပြလည်းနေရှင်တဲ့ကိုယ်လေးလေးရှိတဲ့ညာနဲ့ပဲကြည့်နေဥပါပဲမှန်ပါဒါဖြင့်တရားထုတ်တဲ့ဥစ္စာမှာတရားဓမ္မတွေအယိုးကြည်ကြည်ရှားပြောက်ထုတ်နေတာသမဝရံ၄ပါးဘုရားကဟောလိုက်တာကလည်းခင်ဗျားတို့သမဝရံ၄ပါးဟောလိုက်တာမဖြစ်သေးတဲ့ကုသိုလ်ကိုဖြစ်ရအောင်ဖြစ်ပြီးတဲ့ကုသိုလ်ပွားများရအောင်ဆိုတာလွန်လံပါပါဘူးသူကမှန်ပါတကယ်မလာတဲ့အကုသိုလ်ပယ်ရအောင်ပယ်ရှိပြီးတဲ့ကိလေသာကိုလည်းတခါတော့ပယ်ချရအောင်မဖြစ်သေးတဲ့အကုသိုလ်လည်းမဖြစ်ရအောင်ဆိုရယ်မျှအောင်လုပ်တာပါမှန်ပါပါဒါကြောင့်အားလုံးကဓမ္မတွေတရားဓမ္မရကြပါဗလားလို့ဒီကနေ့မေးရပါပါတရားကအမှန်ပြတာကိုကျွတ်တော့အမှန်လေးရေလိုက်ကြလိုက်ကြည့်နေပါလို့တိပေးလိုက်မှန်ပါပါတပည့်ကြပါတရားကသူ့အမှန်ပြနေတာကိုခင်ဗျားတို့ကထူးထူးထွေထွေကြံစည်လို့လည်းမကြည့်နဲ့မှန်ပါတပည့်ကြာစိတ်ကိုလည်းမပြနိုင်ရင်လည်းအင်းအတုဒ္ဒမြင်လာလိုက်ကြာပြီဘယ်နဲ့ကြောင့်မရပါလိမ့်မလို့ဆိုတာလေးကိုလည်းကြာမထုတ်စီနဲ့မှန်ပါပါဖြစ်တဲ့တွေလည်းမြင်လာလိုက်ကြာပြီကုတွေတွေဖြစ်တယ်လည်းမချုပ်သေးဘူးဖြစ်တယ်မချုပ်သေးတဲ့အတွက်နိဗ္ဗာန်ကတော့မပေါ်လာဘူးဘာမှဖြစ်နေတော့ဒါလည်းမှကြာမထုတ်လိုက်ပါနဲ့မှန်ပါတပည့်ကြာဒီလိုလည်းကြာမထုတ်ပဲနဲ့မှန်မှန်လေးဓမ္မကဓမ္မကအမှုဓမ္မအမှုရှိကံပရိပဒံဆိုတာလေးကိုပြမမေ့ပါဘူးဓမ္မကရှင်းနေရှင်းရပြတယ်တရားဤအမှုရှိကံဖျော်သောပရိပဒံနောက်ကကျင့်လုံးလေးသူနဲ့လျောင်ကျင့်တယ်ကျင့်လုံးလေးတစ်လုံးမှာအရေးကြီးဆုံးပဲမှန်ပါပါသဘောကျလားရှင်းရအပြည့်ဆိုလို့ရှင်နောက်ကညာကလည်းအပြည့်ကြီးရောမှန်ပါ
ဘောကြာရှိကအဲဒါဖြစ်တဲ့ကညောင်ရမောင်းရကြောက်ရရလို့ကြည့်မယ်မှန်ပါဘုရားဘုရားကဓမ္မရတို့သူ့ကိုဥပ္ပခါရရှုပါလို့ဥပ္ပခါသာသာဝိကမကြည့်နေပါလို့ဆိုလဲကြဥပ္ပခါသာဝိကမရတို့ကြည့်နေုံပဲမှန်ပါဘုရားကြာအဲ့ဒီကြည့်နေပြီဆိုမှပြန်ဘယ်နဲ့ကြောင့်မချုပ်သေးပါလဲမလို့ဆိုတာဒီမလားရှင်နေမှန်ပါဘုရားဘုရားကဓမ္မရတို့သူတရားတို့ကိုကြားနေတာ မြတ်ရကိုနာပြမရဘူးမမနာခံနေပြီဘောကြာနာပြမရဘူးတော့နောက်ကြတော့ဘာနဲ့ဖြစ်နေလို့ဘာလဲမလို့ဘာမဖြစ်နေလို့ဘာရင်းလို့ဆိုတော့ခုတ်ဝိစလာပြတယ်ရိမ့်ပြီလားကြာပြမရတော့မှာရေကြာခင်ဗျားတို့ဖေးရခင်ဗျားတို့ဟာခင်ဗျားတို့မနံပေါ်တဲ့စိတ်ကရရတဲ့ကြောင်ခင်ဗျားတို့ဟိမပေါ်ကောင်းတဲ့စိတ်တွေကပေါ်ပြီးကန့်ွက်တာလို့ မကြောက်ဘူးပဲမှန်ပါပါဘုရားသဘောကပါပါဒါရင်အထုတ်ဆက်ပုဂ္ဂိုလ်များအထုတ်ဆက်ပြီးဒီကရာပြည့်လို့ရတဲ့ရအောင်ကျူးလိုက်ကြပါလေဆိုတဲ့ပုဂ္ဂိုလ်များဟာလေရှင်သာရိပုတ္တရာကဒီသုံးခုရှောင်းကွာမှန်ပါပါတတိပဲလိုက်နော်မှန်ပါပါဘာနာလဲရှောင်းမှန်ပါပါပြီးတော့ဘုရားဘုရားဘုရားကရှောင်းဒီရှောင်းရသုံးခုကိုရှောင်းလဲအဲ့ဒီရှင်ရုပ်ရဲ့သွားပြီးဒီကရာ တတိယအာရုဒ္ဒရာတဏမယရာရှင်ဗျာအမင်းရှိစံပါအောင်ဆိုတော့အိုးမင်းဒီသုံးခုပဲလိုက်ရပါတယ်ကွာမှန်ပါပါသိချာတတိပြေးတာမှန်ပါပါမာနရောပြောဥဒ္ဒရာတဲ့ကုတ်ကုဆရတယ်မယရာပါကုတ်ကုဆဆိုတဲ့ဓမ္မတွေလာတော့အာရုဒ္ဒပုဂ္ဂိုလ်တွေမှာမှန်ပါပါဘာများဖြစ်နေပါလဲဘာများဖြစ်နေပါလဲမလို့ဆိုတာပါပါလေကုတ်ကုဆဘောကြရပါပါဘာများဖြစ်နေပါလဲအယွေနဲ့ကြီးသွားလို့လား အဲဒီကိစ္စတွေကမောင်းနေတယ်နော်။ဒါမှမဖြစ်ဘူး။ဒါမှမဖြစ်ဘူး။လိုက်တိုက်ကြည့်နေ။သူကလိုက်တိုက်ကြည့်နေတယ်။လေသွားတာကိုကိုယ်မော်လာလိုပါကြည့်နေုံပဲ။လူမပါလဲနဲ့မျောလာတယ်။အမှမြေဖြားမှာသေးရကလေးမျောမျောလေးလေးမျောမျောတုံးလေးမျောမျောဝါးလေးမျောမျောခင်ဗျားကအော်သူကကြွေ့မျောပြန်ကြွေ့မျောတယ်လို့ကြည့်ုံပဲ။မှန်ပါ။ဆောင်းမျောနေရော။ ဒီကလူတွေကလည်းလုံးဝပြောလိုက်ဆိုင်နေကြလို့သေးလားအဲဒီလိုခန္ဓာကိုယ်ကြီးကိုညာနဲ့လှဲပြီးခွင့်ကြီးကဓမ္မတွေကအဲသူပြောလို့နားသူပြောလို့ကြည့်နေမယ်ဆိုလို့ရှိရင်မကြပါဘူးတည်းရပါတယ်မှန်ပါသူပြောလို့ကြည့်နေရပြပါဘောပါကြအဲ့ဒါဘုန်းကြီးကဟောတယ်လို့မယူလိုက်ပါနော်ရှင်သာရိပုတ္တရာကရှင်ရုပ်ကမင်းကွာဒီသုံးခုမင်းရှုပ်နေလို့မရတယ်ဥစ္စာ ဒီလိုမှမမမအထုတ်ကြည့်သမကွာဆိုတော့ချက်ချင်းရမှန်ပါမလေးကံကိုတရားတိုင်းရတရားဓမ္မကမလွယ်လားမလွယ်ပါဘူးအဲ့တော့ဒီလိုပုဂ္ဂိုလ်ပြောတဲ့ပြောလို့ဖြစ်နေပြန်ပါတရားဓမ္မတွေနဲ့ဒီအမျိုးကလည်းတခါဒီမာနကလည်းဟိုသူများခွန်နေရနေရနားနားရနေရအောင်ကျူးစမ်းဒီလိုနဲ့လည်းမရဘူးမာနပါမှန်ပါဘုရားကြားပါသူများတို့ရဲ့ကျူးစမ်းတော့နားပို့ကျူးစမ်းလိုက်မယ်ဆို မရဘူးပုံကျူးတာမှာဆိုဥရိယနော်မတော်ဘူးအဲ့ဒီကြတော့ဥဒ္ဒဆပဲပြေးသွားမယ်မှန်ပါဘူးနောက်ပုံကျူးရတယ်မှာရက်ကကုန်တယ်မရရဲ့ဖြစ်နေပြန်တယ်ငါပါဖြစ်နေပါလိမ့်မလို့ဆိုတော့ကုက္ကုဆဝန်ဖွဲ့တယ်မှန်ပါမခုဘူးလားဟုတ်ပါဘူးအဲ့ဒီကြတော့ဖွဲ့လိုက်ပြန်လို့ရှိရင်လေမတ္တဖို့တန်နိဗ္ဗာန်တရားတွေကမလာဘူးလာပါဘူးဒါဖြင့်အာရုံတရားနာကြတရားဓမ္မတွေ အထုမှာပုဂ္ဂိုလ်တွေပြီးအထုဆင်းလဲရှိနေကြတာပဲအထုပြီးတာတွေလည်းရှိနေကြတာပဲအောက်ကအထက်တက်မဲ့ပုဂ္ဂိုလ်တွေဒီတိုင်းဒီသုံးခုကိုမပါပါစေနဲ့လို့တတိပြလိုက်နော်အားဆက်အောင်လို့အထုဆင်းတိုက်ချံပြန်တယ်လို့ကိုယ်စိတ်ကိုရှိပြန်လို့ရှိရင်ဒီသုံးခုကြောက်ပါမှန်ပါဘောက်ပါကြအဲ့တော့ဟောတချို့ကလာတော့ငါ ပထမအဆင့်တော့ဖြင့်ဒုက္ခချုပ်တဲ့ရှင်ကအာရုံပြုနေတာဒုတိယအဆင့်ကျတော့ငါဆက်ပြီးအထုတ်ရတာအတော်ကြာပြီ။ဘာများဖြစ်ပါလဲမလို့ဘယ်လိုဝမ်းလာ။ဘုရားမရဘူးမရဘူးတဲ့ဖြစ်ဖြစ်။မှန်ပါ။တို့အရုံပထမအဆင့်အောင်လို့ဒုတိယအဆင့်တက်ခြင်းများတယ်ဒုတိယအဆင့်တက်နိုင်ပြရသေးဆိုပြီးဒီကလာကြိုးစားပြီးကလာဓမ္မကအနုဆွေကံပြိပဒံလေးသာလုပ်ပါ။မှန်ပါ။ဘုရားကြာ။ဓမ္မကရှေ့နိုင်ပြရတ
င်တဲ့ဇန်နေရ
bị ai chen ai bao giờ? Tụi các bia là đi ra, chen đánh lại thì chỉ là nề lối chen chen. Phong yêu cái đó mà đi lùi ra khi bốc bả lên mẹ xưa ra, căng cái đấy thì ai đi mà bả vào cũng. Chuyện đó phải là, đa chen. Ở đây lúc nãy tôi xem tôi quay lại thì là về cô ca lần năm này, chân đây chen được cái cả. Mà chuyện này thì chuyện đó đi cũng kia, do điều này cả, mấy người ở bên nhà này cũng mấy người khai cho ai cũng có. Mà người ở mà nào đi ở phá rồi, thế là chồng mấy mấy nhà đó. Nó mình sẽ bị ở đó, nó kết được ở bên nhà này cũng có, bên là chồng mấy ở bên nhà này cũng có, mấy người ở bên nhà này cũng kết được, ốc đi xa, mấy mà này nhà vũ, thế là chồng mấy mấy nhà vũ. Thế là ốc đi xa thì chỉ là mấy ở bên nhà này thì là, nó ở bên này chồng, mấy ở ở góc cũng khá này, nếu anh chị cũng bán hết chuyện này luôn, mấy ở phá lý mà nó cũng sẽ được, mấy cũng có chạy là lại đến đây này. Mấy đi đông vũ của mà này này được, mấy mấy ở đó, đi đông vũ mà lo ở bên này, chú giá em, mấy ở mấy sở đó. Thế nên là cái đi đông vũ chồng vì chú giá lại cho thế, dán là chị ổng chết. Bố bảo là, là em bé ở đây thì em bên này cũng có đi, cứ có đi nhá. Thế là phá lý đồ bà đấy. ပါရီတော့မသိရှာပါတယ်လို့မှတ်ပါတော့တိတ်ကနေပိုင်ငုတ်တို့ဆိုတော့သုံးခုကံဝင်သုံးခုပဲဟောတာပဲမှန်ပါဘုရားကဲမမင်းတို့လုတ်တက်ကြလုတ်ပါဘုရားအားလုံးကအားလုံးမရည်လေးတရားတွေခြေတိုင်းဟာအတော်ရေးကြီးတယ်ဆိုတာကတော့သဘောကျအားလုံးရေးတယ်ဖြင့်အားလုံးမရဘူးအလုတ်လုတ်တက်ပုဂ္ဂိုလ်မှာဤတိုင်းလုတ်ပါဆိုတာကိုဖြင့်ဒီပိုင်းကိုဒီတိုင်းမှတ်ထားကြပါနော်မမေ့သေးကြနဲ့နော်မမေ့သေးနဲ့ရေးကြီးတ
ရာရသုတ်ဆက်ကဏိဗာအင်္ဂုတ္တုပဲဟောတယ်ဒါကဒီကဏိဗာအင်္ဂုတ္တုသုံးခုဆက်ကဏိဗာအင်္ဂုတ္တုမှာဟောစရာကဒေဃာဓမ္မတွေကျမ်းနေတယ်ဒေဃာဓမ္မတွေမှာဘယ်နဲ့ကြောက်သံဃာရဲမှာရှိပြီးဒီကလာဘုရင်နာပြီသေပေးတယ်ကိုပဲအဖော်လုပ်ပြီးဒီကလာအပေါင်းင်းနဲ့အရင်နေ့ဆုံးဖြစ်နေပါလိမ့်မလဲဆိုတဲ့စကားမေးဖို့လိုလားမှန်ပါပါ။ဘာထိုးနေအောင်လဲအကြောင်းတရားမင်းတို့ကမသိဘူး။မှန်ပါပါ။သဘောကျလား။မှန်ပါပါ။ထိုးလွင်းနေအောင်လဲအကြောင်းတရားကိုမသိဘူး။အဲ့ဒါကြောင့်ငါဆရာကထိုးလွင်းနေအောင်လဲအကြောင်းငါသိချင်ရဟောပါမယ်။မှန်ပါပါ။ထိုးလွင်းနေအောင်လဲအကြောင်းကိုမင်းတို့ကထိုးလွင်းပြီးဒီကရမသိရတဲ့ဥပိ္ပဏဝေပေပေနရေလေးကိုယ့်ရဲ့ချက်ပါတော့ပေးရတာမင်းတို့ဒီကားလေဆက်လို့ရှင်မင်းတို့ကိုယ်ပိုင်ပစ္စည်းဖြစ်ပြီးဒီကားလာနေတော့တယ်ဆိုတဲ့ဥစ္စာဘုရားကဟောလိုက်ပါအဲ့ဒါဖြင့်ယနေ့၆ချက်ပဲဟောရတယ်မှာဒီကားဓမ္မတို့ဘာဟောရမလို့လို့ဆိုလို့ရှင်ဖြင့်တဲ့ကာမကိုလည်းသိရမယ်နော်ကာမဖြစ်ကြောင်းကိုလည်းသိရသိရမယ်ကာမရဲ့ထူးခြားပုံကိုလည်းသိရပါဘာမေးကာမရဲ့အကျိုးလေးကိုသိရပါကာမဤချုပ်ရာကိုကာမဤချုပ်ရာချုပ်ကြောင်းကျင့်သိရမယ်ဆိုတဲ့ရေပေါင်းများစွာဟောလာတဲ့ဒီ၆ချက်အစင်းကားတဲ့အကြီးပဲသွားပါပဲမင်းတို့ကွာတဲ့ကာမလည်းသိဖို့အရေးကြီးတယ်ကာမဆိုတာမင်းတို့မှတ်ထားကြပါတဲ့ကာမဆိုတဲ့ဥစ္စာမင်းတို့သဏ္ဍာန်ထဲမှာကာမေတ္တိကာမောကာမေတ္တိမင်းတို့သဏ္ဍာန်နဲ့လိုချင်တတ်တဲ့သဘောလေးခင်တတ်တဲ့သဘောလေးမင်းတတ်တဲ့သဘောလေးကာမတော့ဖတ်စမ်းပါမှန်ပါဘူးဘောကြာခင်မင်းတဲ့သဘောလေးကမှန်ပါဘူးအဲ့ဒီကာမကတော့အော်ခင်မင်းတဲ့သဘောလေးကခင်ဗျားတို့ကတော့ဘယ်လိုယူကြတော့လို့ဘုရားနာတရားနာတွေကဓမ္မတွေကတော့ဘယ်လိုယူလို့ရှိတယ်တော့လို့အမေးထုတ်လို့ရှင်အော်ခင်တတ်မင်းတတ်တဲ့စိတ်စိတ်ကောင်းကျိုးရတယ်လူမြဲမြဲဆောင်သူလူမြဲမြဲဆောင်သူအင်းကျိုးရတယ်ဒီစိတ်တမ်းရှိပါဘူးခင်တတ်မင်တတ်ပါတယ်ဒီလိုပြောကြပါအဲ့ဒါကာမတဲ့ဒကာဓမ္မမှန်ပါခင်တတ်မင်တတ်တဲ့စိတ်ကလေးကဘာပါလဲကာမပဲတဲ့အဲ့ဒါဒကာဓမ္မတို့ဒီကာမကိုလည်းသိထားရမယ်မှန်ပါဟောခင်တတ်မင်တတ်တဲ့စိတ်ကလေးကဘာပါလဲကာမကောင်းပြီတဲ့ဒီကာမလေးကိုမသိတဲ့အတွက်ခင်ဗျားတို့ကအဲဒါစိတ်ကောင်းလေးပဲလို့ကအောင်းမိလိမ့်မယ်မှန်ပါပါ။မောင်းမိတယ်။မှန်ပါပါ။အဲစိတ်ကောင်းလေးပဲလို့အောင်းမိလို့ရှင်ကာမဲဆိုတာအလိုရှိတတ်တာကာမဆိုတော့သူကခင်ဗျားတို့တရားကြောင်ဉာဏ်လို့ဖြစ်ပါတယ်ကမ္မရည်ကျင်နာပါတယ်ဆိုတဲ့အသွားတွေဟာအဲနှုတ်ချူသလား
မဲ့ဖို့တော့တားกว่าမှန်ပါဘူးကာမကိုမှန်ပါဘူးတပည့်ကြားကာမဆိုတာနှုတ်ချိုးပြီးထွက်မလာဘူးလားမှန်ပါဘူးမဲ့ဖို့ကြတော့ဗာဖြင့်တားပါအဲ့ဒီကာမလည်းမင်းတို့ကမသိတော့ဩကြတရားထုတ်တာတောင်မှဘယ်သူနဲ့မှကျုံနေခင်နေအဲ့သူနဲ့တွဲပြီးအားထုတ်ရမယ်ဆိုတော့ကာမကဝင်ပြီးလိုင်းရတာပဲမှန်ပါဘူးမလာဘူးလားမှန်ပါဘူးအဲအဘိဓိယကလေးမှာမှာကျုပ်ကအထုတ်လို့အထုတ်ခြင်းလားအတ္တပြန်ကြခြင်းကျုပ်ကတဲပြီးစိတ်ကချင်းနဲ့တာမဟုတ်ပြန်ချီးတောင်းတယ်မနဲ့ခြင်းဟုတ်ခင်နဲ့ခြင်းကာမကလည်းမလဲဘူးလားအဲ့ဒီကာမကလည်းအတော့ဆိုးမဆိုးဘူးလားအဲ့ဒါကာမကိုလည်းသိရမယ်ဆိုတာကဩသူမဟုတ်တဲ့တရားပဲလို့ဆိုတာဆိုစီးသိထားမှန်ပါသဘောကျအဲ့ဒါခင်ဗျားတို့အာရုံရဓမ္မတွေဥပုသ်ဆောင်ကြားကြတယ်နဲ့တရားထုတ်သွားကြတယ်ဆိုလို့ချင်းဒီကာမလေးညောင်လိုက်နေတာသိမှမသိပဲမှန်ပါဘူးသိကြတယ်မသိပါဘူးကာမလေးညောင်ပြီးကာလာလိုက်တယ်ခင်းတဲ့ဘုဂူရှာအောင်မဲ့သူနဲ့မှတွေ့အားထုတ်မှကျုံနေရကြဆိုတော့ဒီခင်းတဲ့ဘုဂူကာမကဥက္ခရဝင်းနဲ့ရောက်မှန်ပါဘူးကာမဆိုတာကလည်းခင်းတဲ့ဘုဂူခင်းတဲ့တရားလို့ဆိုတာကိုမလို့ရှိတတ်တဲ့တရားကာမကိုအဲ့ဒါလေးနဲ့အားထုတ်နေပြန်လို့ရှိရင်လေဒဂရမကကိုကတော့မသိဘူးတဲ့အဲဒီရှင်ရှင်တရားတရားငဲ့ပြီးခင်းနေတာနဲ့ပဲမရပါဘူးသူကာမဝင်ရှုပ်နေသဘောကျတသုကျသေးမှနော်ဖြစ်နေတယ်ကဟုတ်ပါရဲ့လားဟုတ်ပါဘူးကျုပ်ကသူနဲ့ပဲဇီဝမှန်ဘူးအမှုချင်းဘူးလာကြလာသေးတာဟာတရားအထုတ်တဲ့ကောဒနာကြီးကကိုယ်အားလုံးမှာဘယ်သူနဲ့ဇီဝဝင်မှာမလိုပါဘူးဘယ်သူနဲ့တွေ့နေလို့ပေါ့မလိုပါဘူးအခုလည်းသူကအထွေနေနဲ့အဲခင်းတဲ့ပုဂ္ဂိုလ်လေးနဲ့မှဟုတ်လားအဲသူကမှချုပ်ငဲ့တာချုပ်မှုဝင်နေအော့အာနေသူကမှနှိပ်ပေးပါသူကနောက်ကျောထိုးပေးပါဒီလိုပုဂ္ဂိုလ်ငဲ့နေရာကုန်မရဘူးကာမပါတယ်ရှိရှိကြပါဘူးအတော့မဆုံးဘူးလားဟုတ်ပါဘူးအဲဒါကြောင့်ဒီကာမလေးလည်းသိထားရမယ်ရှင်းမလားရှင်းပါဘူးကာမဖြစ်ကြောင်းကိုလည်းသိရအောင်ပါမှန်ပါကာမဖြစ်ကြောင်းအခုကာမတော့လောဘဆိုတာသိပြီနော်မှန်ပါခင်မှုလောဘလေးဘာခေါ်ကြလဲမှန်ပါကာမဖြစ်ကြောင်းသိရအောင်ပဲတဲ့မမေရမှန်ပါဆိုရင်သိရမယ်မှန်ပါဒကာမတို့ဘာသိရကာမဖြစ်ကြောင်းကိုရင်သိရမယ်ဆိုတော့မတွေ့ရင်ကဖြစ်တဲ့ကာမလားတဲ့သိတယ်လဲလိုက်မှာအာယဝရမိကခိကြိမ်မှာဖြစ်တဲ့ကာမလားလို့မေးပါအာယဝရဒါနဲ့ခိကြိမ်တယ်တော့ဖတ်တာမှန်ပါဖတ်တာကြောင့်ကာမဖြစ်မှန်ပါတဘောကြဖတ်တာကြောင့်ကာမမင်းဥဆောင်မလားဒီနေ့မဆောင်တိုင်းကျုံလည်းမဆောင်သေးဘူးဆိုလို့ချင်းမကြိုက်ဘူးသူကတဘောကြဘုရားကိုယ်တိုင်ကိုယ်လန်းကိုယ်သာကိုယ်လူကကိုယ်သိမ်းတာပဲဟိုလူပါမကိုယ်သိမ်းဖြစ်မယ်ဆိုတော့ဟိုလူပါတယ်ဆိုတော့ဘယ်ဖြစ်တော့မှန်ပါဘုရားသိနေမှာသိနေပါဘူးအဲ့ဒါလေးလည်းစဉ်းစားရဲဒကာမတွေကခိုင်းတာဖြင့်ကာမဖြစ်ကြောင်းဖတ်တာရှင်းမလားရှင်းပါဘူးလောဘဖြစ်ကြောင်းဖတ်တာဖတ်တာလောဘကာမပါပဲနော်အဲ့ဒီဖတ်တာ ਨੇ ဖတ်တာဆိုတာကခင်ဆိုတာဒကာမတို့စိတ်ထဲမှာတွေ့လို့ခင်တာလည်းရှိမှန်ပါလူကိုယ်တိုင်တွေ့လို့ခင်တာလည်းရှိတယ်။တွေ့တဲ့ဖတ်တာကရှိသွားခင်တာကနောက်လာ။မှန်ပါဘူး။ဒါဖြင့်ကာမဘုရုကြောင့်ဖြစ်တယ်။မှန်ပါဘူး။ရှင်းမလား။ရှင်းပါဘူး။ဟောကာမဆိုတာတရားဓမ္မတွေမေးကြည့်ခြင်းတယ်ဘုန်းကြီးတို့က။အဲနောက်ဘဝကမွေးရတဲ့သာသမီတွေများခင်ကြရလားလို့မေးရင်မင်းပြော။ခင်ပါဘူး။ဖတ်တာကချက်မပေးဘူး။မှန်ပါဘူး။ဖတ်တာကချက်မပေးဘူး။ချက်ပေးလို့ရှိရင်ခင်ဗျားတို့အားတော်မအားဘူး။မှန်ပါဘူး။နောက်ဘဝကသာသမီပြောင်းဘလောက်များဘုရားကြိုက်ကြတယ်လို့ဆိုတော့တောင်းရမယ့်မြတ်ပဲကိုမြတ်မောင်နှံရရည်တွက်နိုင်ပါမလားရည်တွက်နိုင်ပါအဲ့တော့ဖတ်တာကဆက်သွယ်မပေးတော့ဝိဇ္ဇာကဘုံတော့ဖတ်တာကဆက်သွယ်ခြင်းရသေးရဲ့မရဘူးအဲ့မရတဲ့တွေ့သင်ပါရလားလို့မေးတော့ဘယ်နဲ့ဆိုပါမရဘူးအခုတွေ့တဲ့သာသမီလေးတွေကျတော့ဆိုးလည်းမပြည့်နိုင်ကောင်းလည်းမပြည့်နိုင်မလားကြောက်လားအခုတွေ့တော့အခုတွေ့တာလေကြတာမှန်ပါဘူးဒါတော့ဟောတာကတွေ့ပေးထားတာကိုမှန်ပါဘူးဟောတာကတွေ့ပြီးပေးထားတော့သိုးလို့ပြင်နိုင်ရတယ်ပြင်နိုင်ပါဘောင်းတော့မပြင်နိုင်ဘူးအဲဒါဘယ်လိုတွေ့ပြီးပေးလဲမှန်ပါတယ်အဲဒါမပြင်နိုင်တဲ့တဏှာမပြင်နိုင်တဲ့လောဘကြီးဓမ္မတွေဟောတာလက်ချက်ပဲမှန်ပါဘူးဟောတာချက်တွေ့ပေးတဲ့လက်ချက်ပဲဆိုတာကောင်းကောင်းကျင့်တတ်ပါဘူးမှန်ပါဘူးရှင်းပြီနော်ရှင်းပါပြီတော့ဖြင့်ကာမလည်းသိပြီကာမဖြစ်ကြောင်းကိုသိပါပါဘူးကာမထူးခြားပုံလေဆိုတာပြောပါဦးမှန်ပါကာမတော်တော်
ကာမချူးချာကြတယ်ဒကာရမတွေကာမတွေကလို့ရှင်နေတချို့ကအစင်းကြောင့်အစင်းခင်တဲ့ကာမတစ်မျိုးအတန်ကိုကြိုက်နေတဲ့ကာမကတစ်မျိုးတပတ်ကြအဲအနှံ့ကြိုက်နေတဲ့ကာမကတစ်မျိုးအရသာကြိုက်နေတဲ့ကာမကအတွေ့အထိကြိုက်နေတဲ့ကာမကတစ်မျိုးအားဒါဖြင့်ဒကာရမတို့ကာမချူးချာတာ၅မျိုးမဆွနိုင်ဘူးလားဆွနိုင်ပါဘူးကာမထူးကြတာအရှင်းကာမအရှင်းကြိုက်တဲ့ကာမတစ်မျိုးအတန်ကြိုက်တဲ့ကာမတစ်မျိုးဘာကြံအနှံ့ကြိုက်တဲ့ကာမကတော့တစ်မျိုးအရသာကြိုက်တဲ့ကာမတစ်မျိုးအထယ်လေးအနုညံ့ကြိုက်တဲ့ကာမကတစ်မျိုးကာမပဲမျိုးရှိမျိုးအဲကာမကလည်းဒကာဓမ္မကကာမထူးထူးခြားခြားသိထားပါတဲ့ကာမ6မျိုးရှိတယ်လို့မှတ်ထားလိုက်ပါဘာကာမပဲမျိုးရှိ6မျိုးကောင်းပြီဒါဖြင့်အင်းဒါရင်ကာမထူးခြားတာသိရမယ်ဆိုသောကြောင့်လည်းထိုးထွင်းပြီးဒီကဓမ္မတွေသိအောင်လို့ဩဒီပါန်တတ်တယ်ငကနာရတောင်ဖွတ်တတ်ပါရင်ဆိုရဲအာယုန်နာဝဟာကာမကြီးထူးခြားခြင်းပဲလို့မဆိုနိုင်ဘူးလားဆိုနိုင်ပါဘူးရှင်းကြပါဘူးလားဒါဖြင့်သုံးနာမပြီးသွားနော်ကောင်းနေတဲ့ဓမ္မတို့ကာမအကျိုးပေးလို့သိအောင်ကာမိပါလားအဲကာမိကျိုးပဲလေသိအောင်မယ်ဆိုတော့ဒီကာမဆိုရဲလောဘလည်းရှိနေပြီရှင်မပြန်ဩကျုပ်ကသုတေမနေသင်လင်းရလို့ရှင်ဖြင့်လူပြန်ဖြစ်ပဲကျင်납ပါပြီနတ်ပြန်ဖြစ်ပြီကျင်납ပါပြီဆိုပြီးကလာလူပြည့်ကျင်တဲ့ကံနတ်ပြည့်ကျင်တဲ့ကံတွေဟာတဲ့ဒီကံတွေငကောပေါ်လာတာကာမကြောင့်ပေါ်လာတာလားကာမကြောင့်ပေါ်တာလူပြည့်စေခြင်းတဲ့ကံတွေကြိုးစားတာနတ်ပြည့်စေခြင်းတဲ့ကံတွေကြိုးစားတာကာမကြောင့်ပေါ်လာတာဆိုတော့ကျင်납ပါလားကျင်납ပါကာမကြီးအကျိုးပဲဒီကံนี่လုတ်ဖြစ်တာမှန်ပါကဲဒကာဓမ္မတို့လူပြေရောက်တော့နတ်ပြေရောက်ကြောင်းကံနေရဘရုကြောင့်လုတ်ဖြစ်တာတဲ့မှန်ပါအဲ့ဒါကာမကြီးအကျိုးပဲกว่าမှန်ပါသဘောကျအဲလူပြေရောက်တော့နတ်ပြေရောက်ကြောင်းအဲလူပြေရောက်ကြောင်းဆိုတာဒီသားလူမင်းနဲ့မဖွဲ့အောင်လို့လုတ်တဲ့ကံนี่ဟူတွေ့ရကာမကြောင့်လုတ်မှန်ပါသဘောကျလားနိဗ္ဗာန်မြတ်မိစကြမှာအပဲလေးပါလွတ်ပြီးကလာဖြစ်ခြင်းနဲ့ဘဝရာလဲကာမကြောင့်လုတ်တာกว่าအဲ့ဒါကာမ၏အကျိုးပေးတယ်ကာမမရှိကာမဆိုတဲ့လောဘမရှိတဲ့ပုဂ္ဂိုလ်မှာဒီကံนี่လုတ်ဖြစ်ပါလားဒါဖြင့်ဒီကံนี่ကအကျိုးပေးမနေဘူးလားကာမကကြောင်းကံนี่လုတ်ဖြစ်တယ်လားအကျိုးပေးပါအဲ့ဒါကြောင့်ခင်ဗျားတို့ဝိတ္တကံเนี่ยအလွန်အယုတ်ဆိုးတော့တယ်ဆိုတာပေါ်လာပေါ်ပါပေါ်ခင်ဗျာကာမကြောင့်လုတ်တာกว่าဒီလိုသိထားပါရှင်းကြရှင်းပါဗျာဒါမေးတာဖြင့်ဒကာရမတို့ရှေ့ဆက်လက်ပြီးကြလားနာနာမပြောကြပါဘူးနာနာမပြောကြပါဆိုတော့ကာမတွေချုပ်ရကိုလည်းသိရမယ်မှန်ပါဩဒါဖြင့်ကာမတွေချုပ်ရဆိုတော့အာယုနာဘချုပ်တဲ့နေရာနိဗ္ဗာန်ပဲမှန်ပါကာမတွေချုပ်ရနိဗ္ဗာန်သဘောကျရှင်းပါဒါဖြင့်ဒကာရမတို့ကာမတွေချုပ်ရသိတော့ကာမရိချုပ်ရကိုဘယ်လိုအကျင့်မှချုပ်မယ်ဆိုတဲ့အကျင့်ကိုလည်းသိရလိမ့်မယ်။မှန်ပါမသိရပဲသိရသိရတဲ့အခါကျတော့မကင်အလုပ်လုပ်ပါ။ဒါပဲမိကုန်ချုပ်တယ်ခင်ဗျာ။မှန်ပါကာမရိချုပ်ရခြင်းဟာဘာပါလဲ။မကင်။ဒါဖြင့်မကင်ဒီဘယ်ဟာကိုလုပ်ရမှာပါလိမ့်မလဲလို့မွေးဖို့မလုပ်ဘူးလား။လုပ်ပါ။မကင်ဘယ်ဟာလုပ်ရမလို့ဆိုတော့ဒကာဓမ္မတို့ကာမကိုလည်းရှုနိုင်တယ်ကာမရိအကျိုးပေးရကိုလည်းရှုနိုင်တယ်ကာမကြောင့်ဖြစ်တဲ့ထေရီကိုလည်းရှုနိုင်တယ်မရှုနိုင်ဘူးရှုနိုင်ပါဘူးအဲဒါဖြင့်ဒကာရမတို့ခန္ဓာ၅ပါးတရားကြီးကားလို့ဆိုရင်၅ပါးအာယုံကာမဝါဒီခန္ဓာ၅ပါးတဲ့အပြည့်စုံမရှိဘူးလားရှိပါဘူးဒါကြောင့်ဒကာရမတို့ဒါခန္ဓာ၅ပါးနော်ခန္ဓာ၅ပါးကြီးကားလို့ဆိုရင်ဖြင့်တဲ့ကာမိကာမိတ္တိကာမအလိုရှိရတာကာမကာမိတ္တိကာမဆိုတဲ့အလိုရှိအပ်တာကဟောဒီဒကာဓမ္မတို့ခန္ဓာ၅ပါးမှန်ပါအလိုရှိတာကတဏ္ဍာမှန်ပါတဏ္ဍာကာမမှန်ပါဒါကဝဋ္ထုကာမမှန်ပါသဘောကျဒါကိလေသာကာမသဘောကျဒါကဝဋ္ထုကာမမှန်ပါရှင်းပြီနော်မှန်ပါဝဋ္ထုကာမဆိုတာကအသေးဝဋ္ထုရှိလို့မှန်ပါဒါဝိဓိခန္ဓာ၅ပါးဆိုတဲ့အသေးဝဋ္ထုကြီးကဝဋ္ထုကာမမှန်ပါကိုယ်ကံကမှာဒါလေးခင်နဲ့မင်းနဲ့စိတ်ကလေးကကိလေသာကာမအမှန်ဒီကာမနဲ့ဒီကာမတခြားကြီးနော်အမှန်ခန္ဓာ၅ပါးကဘာလဲဝိတုကာဝိတုကာမခန္ဓာ၅ပါးခင်လေနေတဲ့စိတ်ကလေးကကိလေသာအဲကွက်တော့ပါကြီးတဲ့ဓမ္မကနော်
ဲ့ကိလေသာကာမဝေတွယ်နေတဲ့လုံးလုံးမေးလို့ရှိရင်ဝိတုကာမကိုတွယ်နေမှန်ပါပါရှင်းမလားရှင်းပါပါကိလေသာကာမဝေတွယ်ကနေပါလေဝိတုကာမကိုတွယ်နေဒါဖြင့်တကယ်ဓမ္မကိုသူ့မကိုက်စေခြင်းလို့ရှိရင်ဖြင့်ဒိဋ္ဌာရီကိလေသာတရားကိလေသာဆိုတဲ့လောဘတရားဒီလောဘတရားတွေခန္ဓာငါးပါးဒီလိုဝိတုကာမမှာသူကပ်ပြီးတကလားနေတော့လေဆိုတော့မှန်ပါပြီမှန်ပါပါတချို့ကရုပ်ကိုခင်တယ်မှန်ပါတချို့ကကောင်းစားတာတွေကိုခင်ပါတချို့ကလည်းတင်ညာဆိုတဲ့ခုကြောက်ပညာအမှားသားတွေကိုခင်ပါခင်တယ်တို့ကလည်းကိုကစေနာကောင်းနေပဲကျုပ်ကလည်းပြန်ဒီဘုရားစေနာကောင်းတာမှန်ပါပဲကျုပ်စေနာလို့ကောင်းတယ်လေရှောင်းသံလုံးနဲ့ရှာစံကုန်တရားတွေရှိတယ်ကျုပ်စေနာလည်းကောင်းတာမရှိဘူးသူစေနာလည်းသူခင်တယ်မှန်ပါကျုပ်စိတ်ကောင်းနေကောင်းမပြောကြဘူးဟုတ်ပါဘူးအဲသူကဝိညာဉ်နဲ့ခန္ဓာခင်မြန်တယ်ဆိုတော့ဩခင်ဗျားတို့ခင်တော်လေးရတယ်ခင်ဗျားတို့ခန္ဓာငါးပါးတော့မှာဘယ်နဲ့ချွင်းချက်ထားသေးရောဟုတ်ပါဒါကြောင့်သူအလိုရှိရသောကြောင့်ကာမဒါကအလိုရှိတတ်တဲ့ကာမသူကအလိုရှိအပ်တဲ့ကာမမှန်ပါရှင်းမလားရှင်းပါဒါဖြင့်ဩဒီကာမဆိုတဲ့ကိလေသာအလိုရှိတဲ့ကာမတွေဘယ်မှာတွေ့တာနေပါလိမ့်မလဲလို့လက်တယ်ချာဘုရားအဲဒါကြောင့်ခင်ဗျားတို့ဥပဒနာရှိတော့ဝိတုကာမကိုရှုပါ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 လားပါပါဘယ်ရရှိအောင်လဲဝိတုကာမဒါကြောင့်ခင်ဗျားတို့ခန္ဓာငါးပါးရဲ့တဘာဝစိတ်တိုင်းရှုစမ်းပါလို့ဆရာဘုန်းကြီးကနေတိုင်းတိုင်းနဲ့သတိပေးပြီးဒီကရနေတာဝိတုကာမမှာကိလေသာကာမကကတ်မကပ်ဘူးလားအဲ့ဒါကြောင့်နောက်ကနေပြေကြတာကိလေသာကာမမလာရအောင်ဒကာဓမ္မတွေကဒီခဏဥပဒနာမဲ့တင်းနဲ့ဥပဒနာမဲ့ရင့်အောင်ရှုရပဲဘူးလားပြန်ရှုရပါအဲ့ရှုရတဲ့အခါကျတော့အွန်လိုင်းတို့ကိုမြင့်တို့ကဘယ်ဟာရှုရမှာလဲဆိုတော့ယနေ့တော့ရှင်းဝိတုကာမသာရှုပြီမှန်ပါဘာကြကြာဘာရှုကြဝိတုကာမကာမဆိုတာဒီကိုပောက်လိုက်တော့ဘာရခန္ဓာ၅ပါးအဲခင်ဗျားတို့ခန္ဓာ၅ပါးဆိုတာခင်ဗျားတို့ရှုပါဘောကြခင်ဗျားတို့အခင်ဆုံးကိုရှာလို့ရှိရင်လည်းအတ္တသမားပြိမာနတ်ဖြစ်တယ်ခင်ဗျားတို့သုတ်တန်နေတဲ့ပါဠိလေးလေးရှိပါလိမ့်မှန်ပါဟုတ်လားအတ္တသမားမိမိနဲ့ဒီတော့ပြိမာချစ်တဲ့ပုဂ္ဂိုလ်ဒီနတ်ဖြစ်မရှိဘူးကွာကိုယ့်ကိုချစ်ဆုံးကွာဆိုတော့အာဝိတုကာမဥပိ္ပိတာကာမနဲ့အတွေ့အကြုံလို့ပြောတယ်မှန်ပါအညီဆုံးအကဲ့ဆုံးလဲဆိုရင်တော့ဒကာဓမ္မတွေမှန်ဘူးလားမှန်ပါအဲ့ဒါကြောင့်နိဗ္ဗာန်မရတာဒီဒကာဓမ္မတို့ဝိတုကာမနဲ့ဝိတုကာမကိုကိလေသာကာမနဲ့မခွဲနိုင်တာနဲ့မရတာမှန်ပါတပည့်ကြားဘာကြောင့်နိဗ္ဗာန်မရကြဝိတုကာမကိလေသာကာမနဲ့မရတာရှင်းမလားရှင်းပါဒါဖြင့်ရေကိုကောက်ကြပါလို့ဆိုတော့သမုဒိယသစ္စာဆိုတဲ့ကိလေသာကာမဟာမောင်နိုင်သေးသေးချာချာသူမေတ္တာဖူတာပဲပေါ်လာပေါ်ပါပေါ်ရလားပေါ်ပါအဲ့ဒီတော့မှဘုန်းကြီးတို့ဓမ္မတွေကခိုင်းဒါဖြင့်သူဟာတွေ့ရရှိလို့ကတ်မှန်ပါပါရှင်းရရှင်းပါဓမ္မကြောင့်တွေ့ရရှိလို့ကတ်တွေ့ရရှိထုတ်လိုက်ကြလို့ကတ်ရှိပါဘူးကဲဆရာကလည်းရှိပါဘူး။အဲဒါသူတို့ကိုဖြစ်ဖြစ်ရှုပြောတာ။မှန်ပါဘူး။တပည့်ကျသူတို့ဖြစ်ဖြစ်ရှင်းလိုက်တဲ့အခါဖြစ်ပြီးပြတ်သွားပြီ။ဖြစ်ပြီးပြတ်သွားပြီ။ဖြစ်ပြီးပြတ်သွားပြီလို့ခင်ဗျားတို့ကမိုက်ခင်နေနဲ့ကြည့်နေတော့ဘုရားကတွေ့ရင်တိုက်ဆိုင်တဲ့တဏှာတွေကဝင်ခွင့်လာသေးရဲ့။မှန်ပါဘူး။မလာတော့။ဘယ်နဲ့ကြောင့်မလာပါတော့ဆိုတော့အိုးဝိတုကာမသူလူရှိတဲ့ကာမိုက်အာယုံကိုမဟုတ်တော့ဘူးတဲ့။တရားဓမ္မကဝိပဿနာဉာဏ်အာရုံဖြစ်သွားပြီ။မှန်ပါပါ။သူလိုရှိတဲ့အဆိုင်ကဟုတ်သေးရဲ့လား။ဟုတ်ပါဘူး။သူလိုရှိတဲ့အလားပါရော။ဟုတ်ပါဘူး။သူလိုရှိတဲ့ဒုက္ခတွေရော။ဟုတ်ပါဘူး။သူလိုဒီတဏှာလိုရှိတဲ့ဒုက္ခတွေရော။ဟုတ်ပါဘူး။အင်းပါးလေးမျက်နှာကြည့်နေရတဲ့စိတ်ဆန်းတာလိုက်တာ။သမီးလေးမျက်နှာကြည့်နေရတာအမောကိုပြေသွားတာပဲ။အဆက်ရှိနေတဲ့ဒါဝိတုတွေဖြစ်နေသာသမီဖြစ်နေတုန်းကတော့ဒီဥစ္စာကိုကိလေသာကာမရှိ။မှန်ပါဘူး။တပည့်ကြအခုတော့ဖြင့်မိမိခန္ဓာကိုယ်ကြီးကိုပင်လဲတခါလဲအနိစ္စဖြစ်ပြီးတဲ့အနိစ္စတွေအဲကတ္တကဆင်းရဲတဲ့ဒုက္ခဘာမှမရှိမပိုင်းတဲ့ဖြစ်တဲ့အနတ္တတွေဒါတွေကိုကဆရာဘုန်းကြီးကလည်းကြည်ခိုင်းဖခင်ကလည်းကြည်ခိုင်းတဲ့အခါကျတော့ဒီဝိတုကာမကိုရှိသေးရဲ့ရှိပါဘူးအဲဝိတုကာမမရှိလို့ရှိရင်ဖြင့်ဒကာရမတို့ကိလေသာကာမနင်သွားတော့နင်ရသေးရဲ့မနင်ပါဘူးဘာဖြစ်ရတော့ဝိတုကာမဝိတုကာမမရှိဘူးဒါကြောင့်ဝိတုကာမဘယ်တော့လာလို့ဆိုတ
ာလေယနေ့ထူးထူးခြားခြားတော့ဒကာရမတွေပြောလိုက်ပါဦးနော်ဝတုကာမအလေရတာလို့ဆိုတော့ဒကာရမတွေဒါတွေကိုနှိစ္စခြင်းတယ်လို့လာတာပါမှန်ပါဘူးတပည့်ကြဒါတွေကခြင်းတယ်နှိစ္စခြင်းတယ်လို့သူဝတုကာမဖြစ်တယ်မှန်ပါဘူးရှင်းမလားဘယ်လိုခြင်းတယ်လို့နှိစ္စခြင်းတယ်လို့ခိုင်တယ်မြဲတယ်လို့ခြင်းတယ်လို့ဒကာရမတွေကဝတုကာမဖြစ်တယ်မှန်ပါမခိုင်မမြဲတဲ့ဘက်ကိုခွန်ကြီးကကြည်ခိုင်ဘုရားကကြည်ခိုင်တော့ခမည်းတော်ညာနဲ့ကြည်လို့မြင်လို့ရှိရင်ဖြင်းတဲ့အနိစ္စပေါ်မလားပေါ်ပါပေါ်တာတော့ဝိတုကာမဖြစ်သေးရဲ့မဖြစ်ပါဘူးဝိတုကာမမရှိဘဲနဲ့ကိလေသာကာမမသေးပါနဲ့ဆိုလို့ရအောင်မရပါဘူးအဲ့ဒါကြောင့်ယနေ့တရားမှာဝိတုကာမဖြုတ်ပြီးဖြုတ်မှကိလေသာကာမပြုတ်မယ်လို့ပြောတာမှန်ပါဝိတုကာမပြုတ်မှကိလေသာပြုတ်သဘောကြရတာဝိတုကာမပြုတ်မှာကိလေသာပြုတ်ပါအဲဝိတုကာမပြုတ်ဆိုတာဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ပြုတ်ပြီမှန်ပါအဲဖြစ်ပြမြင်တဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ဝေဒနာကြီးလို့ဖြစ်ပြမြင်တဲ့စိတ်ကြီးလို့ဖြစ်ပြမြင်တဲ့ရုပ်ကြီးလို့ဖြစ်ပြမြင်တဲ့မြင်ကြတာမြင်ပါတဲ့ဓမ္မတို့မြင်တာဒီဝိတုကာမပြုတ်တာမှန်ပါဝိတုကာမပြုတ်တဲ့အခါကျတော့ကိလေသာတိဥသောတရားအထုပယ်ရသေးလားလို့ဆိုတော့တွယ်တရားမရှိလို့အတွယ်ပြုတ်ပါမှန်ပါတပည့်ကြတယ်ဆရာမရှိလို့မရှိပါဘူးသေရဆရာမရှင်းတဲ့ကာရမရှိပါဘူးအဲဒါကြောင့်ခဏကပြောရတဲ့စကားတူတစ်လုံးကိုသေချာဝိတုကာမတိနှိစ္စကလာတာမှန်ပါဝိတုကာမနှိစ္စကံတော့လာတာနော်နှိစ္စမထင်ခဲ့တော့မှန်ပါအဲဒါဖြင့်ခင်ဗျားတို့အနှိစ္စနိဗ္ဗာန်ရောက်တဲ့အကြောင်းမှာရှင်းသွားရှင်းပါမရှင်းသေးဘူးလားရှင်းပါဒါကြောင့်ရာဟုလာဟောတယ်ရာဟုလာမှာရာဟုလာကဘုရားရဲ့ရှိကဆန္ဒကြွားဆန္ဒရှာတဲ့ယုံကြည်တွေပါရင်းကြည့်လိုက်ယုံကြည်တွေပါရင်းကြည့်လို့ဩငါ ਈ ဖားတယ်မီးတော့ကူကြည်စမ်းတင့်တယ်လိုက်တယ်ဖြစ်ချင်းမပြောနဲ့ဒါကုတာနာပေါင်းမှဒီလိုဖြစ်နေတာလူဖြစ်နေတာဆိုစကြဝဠာမင်းကြီးလေဒီလိုပဲတင့်နေနေမှာဘာလို့မင်းနေရကြသူ့ဖားရင်ယုတ်တန်တာကိုသူလမ်းဆုံးပြီးတကလားတခါတည်းသူကနောက်ကနေပြီးငါလည်းအဲ့ဒီအချိန်မှာကြည်စံစေကျိုရမီသားတော်ကြီးဆိုတော့ဖြစ်ရတော့မယ်ဖောက်ပြန်နေတာဦးနောက်ကမှန်ပါဆုံးလာတိုင်းဖောက်ပြန်နေတာနှိစ္စနမိတ်တော့မှန်ပါရင်းနေလားမရှိပါဘူးအိုင်နေရတဲ့ခင်နဲ့နမိတ်ဖရာကြီးအနှိစ္စသူရှိပြသေးရလားမရှိပါဘူးအဲမရှိပြတဲ့အတွက်သူတရားအခုဖရာဖြစ်နေလို့သာနာပေါင်းဝင်လာလို့ဒါအခုတင့်တယ်တင်တာမြင်ရတယ်လူဖြစ်ခဲ့လို့ရှိရင်စေကျိုရမင်းကြီးသေးသေးချာချာတင့်နေမှာပဲတင့်နေကြလို့ရှင်သူတင့်နေလို့ရှင်ငါလည်းသားတော်ကြီးဖြစ်နေဆိုတော့လေကျွန်းဆွေးရတဲ့သားတော်ကြီးတဲ့အပါဝင်ဖြစ်မှာပဲဘုရားကသိရောင်လာဖောက်တယ်ဆိုတာဒကာရမတို့မသိတဲ့ခါတော့ရောင်လာဖောက်ပြီဆိုတော့ဆုံးလာတော့ရင်ခဲ့တဲ့လားရေးမိလားဆောင်းရံပေါ်ကျသူ့ဘာခမီးတော်ကရှေ့ကသွားတော့တင့်နေနေတာနဲ့ပဲသူကနေပြီးကြတာဟင်ငါလည်းဒီလူရတဲ့ဖြစ်ဒီလိုပဲသားတော်ဖြစ်နေအမှန်တန်တင့်နေမှာပဲဆိုပြီးနှိစ္စနမိတ်ကြောင့်သူမာနတက်တယ်အဲ့ဒီဘုရားရာဟုလထိုင်အောင်กว่าဒီဘုရားကသဘင်ဖြစ်ရင်မှနေတိုင်းခင်းရစီပြီးတိုင်ပြီးတော့ရာဟုလဟောရှာတယ်အာနိမိတ်ကင်းစားဘာဝေဟိမာနာနုပြမဟုတ်ကြတော့မာနာဝိတ္တမယဥပတံသောစရိတ်တိရာဟုလတသက်ပါရာဟုလစသတိသာရာဟုလအာနိမိတ်တင်းစနှိစ္စမထင်မနဲ့အနှိစ္စဆိုတဲ့နမိတ်ကိုဘာဝေဟိမင်းပွားလိုက်ချာအနှိစ္စရှုလိုက်ချာနာခန္ဓာအနှိစ္စရှုမခန္ဓာအနှိစ္စရှုသဘောကျခဏကနှိစ္စနမိတ်ကြောင့်သူမာနာဖြစ်လာမှန်ပါရေးမိကြရတာဒါကြောင့်အမိမိတ်တင်းစားအမိမိတ်ကြအမြင်ရတဲ့နှိစ္စနုပဒနာကိုဘာဝေးမင်းဒီနေရာပွားလိုက်ဒီနေရာပွားရင်မသွားရမယ်ဒီချိန်ပြန်ရလာရင်ဖြစ်သေးတာဒါပေါ်နေသေးတာပါအဲ့ဒါကြောင့်ဓမ္မတို့နှိစ္စနမိတ်ကြောင့်ခொနဲ့ကဓမ္မငါကိလေသာဓမ္မလာတယ်ဆိုတာသဘောကျဘယ်ကြောင့်လာပါလိမ့်နှိစ္စခြင်းနေတာနဲ့နော်သူ့ဘယ်ခန္ဓာကြီးဝင်လို့သူအနှိစ္စမမြင်ဒုက္ခနာရောနိစ္စမမြင်တဲ့တွေ့သူသာစကြဝဠာဖြစ်လို့ရှိရင်ငါသားတော့ရေးဖြစ်ပြီးဘယ်လိုမှမနေရကြမလို့ဆိုတဲ့တခါတည်းကိလေသာကာမတွေမာနတွေတွဲမလာဘူးကွာအဲ့ဒီမှာဘုရားကရာဟုလဆွမ်းနဲ့ပိုင်ဖောက်နေပါထိုင်အောင်กว่า
So be near and came with the anime dance of Bawi to the white. Jimmy, you know. And I had a very good idea. Bali, Jibian, Dulula, Nelson, Lima, Nelson, and Goya, my brother. Nathan, make. The media Jibian, I say, I see, I know, Lima, and you know, the Yabjano, I go up my way. And let them have it. Kelly, the Christian, go power, Jara. I get a mama, Jara. Mama, everybody, you need to get on it all. มะเร็งยาอะไรดีได้กันอะกูดามะเร็งมาราเจริญยอมลาတော့ตัวอะดูเล็งมาลาออกมาเว้ยสิเนิกะนมัยดีกว่านี่ล่ะเบ้กูชอบก็ไม่ชอบชอบได้ล่ะชอบแล้วชอบมาแล้วเนี่ยอะมาเอ้ยมากระเนี่ยดิกันน่ะอยู่ประมาณดิก็งาอลุชิดะได้กามะมองนั้นควบกูไม่ควบหรอกครับผมเนี่ยควบได้ควบเอ้อล่ะจังกระเนี่ยดิ อจิชุกูเว้ยกูบาตนาญาณเนี่ยเรนตริขัดจักเลยเนาะมะท้าโลชิ่งแกรู้ไอ้เนี่ยเนาะบ่มีล่ะครับอเมยเนี่ยหน้าไว้ปาญญาญาณจิไล่กันเนาะโหโตเมยเดี๋ยวเราจะมาชาอกูยะเนี่ยนิสสันนี่เนี่ยเปล่าเลยจ้ะครับอกูยะเลยเดี๋ยวมานะดนามราบุล่ะครับบาตนาญาณจิไล่กันเนี่ยตรุดีกาละสิ่งเช่ชาญาณนี่เนี่ยตรุว่าตรุดอเพ่ลงล้อบ่ไปตรุเปียเปียไม่รู้หรอก อาศัยที่ไหนกันเนี่ยเรื่องนี้นิสสานมัยที่ปิริกาละอาโกไล่ได้คราวละอาโกไล่ได้เคนาโปได้คราวละปูไล่จักขณะ5บาทนิสสานเห็นแล้วล่ะดิครับตะบอดจักครับปุบะเห็นแล้วล่ะนิสสานเห็นแล้วล่ะดิตะบอดจักครับเอ้อล่ะกันเนี่ยไอ้มานี่เลยจริงเนี่ยดาไม่ได้จริงนี่ครับไม่จริงเลยล่ะครับก็มีอะไรเนี่ยจ้ะ อนิจจังไม่เที่ยงกูพยายามจะยาวแล้วนอกก็บ่พ่อเลยเชิญเฮาไปได้ตะบอดจ้ะครับบาลุกะแล้วสิปิฏกามาชุบให้ตะบอดจ้ะครับตะโรมานะวิริยะอุปาทานะสริกริตะโรสุตะโรมานะวิริยะโทมานะลุติยะก็ล้นเหมี่ยวนํามาแต่ละอุปาทานะปิฏกามีขันธ์มีเลยญิญญะဖြစ်တဲ့นิพพานကိုสริกริเมี้ยนๆหมอกอยู่ย่ําไห่ละจ้ะทีละเท่าไหร่เดียว ยาวลาดีกาเลยเปลี่ยนปิริกาละมานะจาปิริกาละคนเนี่ยอุปาทานเนี่ยเปลี่ยนไถ่อ่ะเนาะโดยสยามน่ะผิดเลยแล้วไม่ซูบาวุนอกตุยาวลาตุตีตันฮ้อยเอาแม้ดาลิบะดิบะดิเนาะแกเนี่ยก็มาดูนิมานะปิริกากามะไตยเปี่ยวเสียก้องเลยเสร็จแล้วตะโบจักครับเนี่ยขันธ์5บาคุณเค้ารู้ตุยเสียจะตะคุสิบ่อชุเรเข็งมามโยสิเนี่ยเลยบอกเลยครับนามกันนามกันได้ชุ ဒီဘက်ကနာရောပေါ့ပေါ့လေပေါ့ပေါ့လို့ရှင်ဖြင့်အလိုရှိတဲ့ကာမကြီးဖြစ်ပြီးဒီကလာဥပဒနာညာမဆိုင်ပြီဘုရားတပည့်ကြောက်ဒါကြောင့်တခုခုဒါဧကောဓမ္မလို့ပြီးဒီကလာစိတ်ကြရင်စိတ်ရှိပါဝေနာကြရင်ဝေနာပညာကြရင်ပညာရုပ်ကလေးကြရင်ရုပ်ရှိပါလို့ရှိလိုက်လို့ရှင်သူတို့ဖြစ်ပြမြန်လို့ရှင်ဖြင့်ခုနကကိလေသာကာမနေနေရတယ်နေနေပါဒါပေမဲ့ ဒါကဖြစ်ပြဒုက္ခသစ္စာသေတော့ကိလေသာကာမသမုဒိယချုပ်တာအဲဘုရားကြောင့်ချုပ်ပါလေမလို့ဆိုတော့ဖြစ်ပြမြင်နဲ့မိုက်ကြောင့်ချုပ်တာမဆန်နိုင်မလားမဆန်နိုင်ပါဘူးဒီမိုက်ကြီးကားလို့ရှင်ကိလေသာကာမကိုပတ်လိုက်တဲ့အတွက်တဏှာနောက်ကဥပါဒံလိုက်သေးရလားမလိုက်ပါဘူးကံမောမလိုက်ပါဘူးမလိုက်လို့ရှင်နောက်ဘဝဇာတိဇရာမရဏဆိုတာမရှိဘူးမလိုက်နိုင်တော့နောက်ဘဝဇာတိဇရာမလိုက်မှုဒီနေရောတဲ့သစ္စ
Do not be the Muria Jarade, where never can they got this Ramaranari, Shogara. And I jump, they got a mother. The Kuru is here, and they send the mate, Yopi, and they send the mate. Timari may have a Jamaya, my Jamra, and he didn't go jump.